ကတိနေဒီဗီဒီယိုထဲမှာတော့ကျွန်တော်တို့မြန်မာဆွေမှာဖြစ်တဲ့ကိုအီဘီစီနဲ့ကျွန်တော်တို့ထိုင်းဆွေမှာဖြစ်တဲ့ဘန်စတိုနဲ့ကျွန်တော်တို့ပူကန်ကလပ်စစ်မက်ထန်မှာကျွန်တော်တို့ထွက်တိုက်တွေ့ကြတဲ့ဘွဲကျွန်တော်တို့ကြည့်တော့မှာပဲဖြစ်ပါတယ်။စိတ်ဝင်စားလိုက်လို့တော့ကျွန်တော်ထင်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဆားလိုက်ရအောင်။ အားလုံးမင်္ဂလာပါကျွန်တော်နောက်တစ်ဗီဒီယိုကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့အေကေကိမင်းပါကျွန်တော်ဒီ channel ထဲမှာပပ္ပိမိုဘိုင်းနဲ့ပတ်သက်တဲ့မြတ်တွေကိုတင်ပြနေတဲ့ channel လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုတွေကိုစောင့်မျှကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော် channel လေးကိုဘာလို့မလဲလို့တော့မမေ့ပါနဲ့ကျွန်တော်ပုံမှန်တိုင်းပဲဆက်လုပ်မှာပါဒါဆိုရင်တော့ကျွန်တော်တို့ရေဗီဒီယိုကိုကြည့်လိုက်ရအောင်โอเคကျွန်တော်ကြည့်ရတဲ့လောက်ကတော့ကျွန်တော်တို့ကိုအီဘီစီလေး၄ယောက်ပါလာတယ်ကျွန်တော်တို့ဘက်စ်နေနေလေး၄ယောက်ပါလာတယ်โอเคအခွဲကတော့၃ square လောက်ပါလာတယ်ကျွန်တော်တွေ့ရတယ်ဘက်စ်နေနေတော့ဘက်စ်နေကြ၃ခါတိုက်ပစ်စင်ပြီးတော့ကျွန်တော်အီဘီစီကတော့ကျွန်တော်တ
मैं बहनों नियम आजा चुनाव रे ती माँ ती तो चिंचिं बटर के ले जा रे ती तो तब है बाला रे वो वेंस का तो इतनी याला नो रे वेंस मुझे इतनी याला नो जा दो अभी ठीक एबी सी दो आ रहा चुनाव रे भूखा ना मैं ना निभा चुनाव रे तुम था ताई का ती बैग को स्लैम भी रो तो बलों बियाम ले คงซาเป้นี่แหละโอ้แบนเอาตัวตุ้ยตัวเล็กก้านจ่าตัวเลยเอฟบีซีสแลมเนาะก้าวอยู่บูด้วยเนาะแต่ไม่มีไล่ตัวแบนสเลชมาเว้ยไอ้กองเลยเปี่ยวตัวเลยเกียร์ออกมาปีไล่เดี๋ยวพวกกันเนาะโอเคเอฟบีซีต้องยังนอนไปสูงก็เอฟบีซีสแลมเนาะรัชเดลลาร์เลยรัชเดลลาร์เลยโอเคแบนส์ก็แบนส์ก็เลยดิบะมาจนเอาเลยจะชอบเพื่อนเนี่ยพี่เนี่ยโดนจะชอบเพื่อนเลยมาเปียดดีดีน้ำมาจนเอาเลยต้องดูสายไปเจอเพื่อนนี่แหละตัวตัวเล็กชิคชิคแ
level 2
တွေ့နေဟာ ABC ကလည်းအဲ ABC ကလည်းအိမ်မားနေတယ်ဟာဟိုဘက်သုံးသက်တိုက်ကြီးဟာဒီဘက်သုံးသက်တိုက်မဟုတ်ဘူးဘယ်လောက်လောက်ပြီးတော့နှစ်ပုံကြီးရှိမှာလဲဟဲ့โอเคลั้นไปแล้วปิดตาโอ้ยไม่รู้อ่ะตัวเล็กก้าวเนี่ยเอ๊ะโอเคกรานไนท์เพ็ดโปดออกมาพลุลุลุนี่แหละไม่ดีอูเอฟซีดูอ่ะดิยักษ์สกินเนี่ยเดียวพลุลุไล่เลยတော့ไม่ดีอูกรานไนท์เพ็ดตลอดฉีดตัวจ้าแต่บอสอ่ะเนี่ยลาไปแล้วชุบนี่เลยไม่ได้ไม่รู้อ่ะมาเมื่อกี้ที่ถ้ามาฉีดนี่แหละตู้โตเลยตู้โตนอกมาลูชิล่ะไม่ดีกู FC ลูเลยตู้โตนอกก็ลูชิล่ะไม่ดีท้าไม่ได้จีนี่แหละจีไล่มาวะได้ยาอีแวนซ์ก็รอที่จะไปจังสิโอเคสมอลเนี่ยล้างปิดไล่ได้ฮัลโหลเลดี้เนี่ยวินทูจังหมดโอเคโอ้ฟรีไฟร์ปิดตาแน่ๆเลยญ่ารอดะโอ้ก็ช่องลุยารอดะแวนส์นี่แหละโอเคแวนส์ตามไปดอรัชรอดะแล้วพี่อ่ะเบลเนี่ยตัดน่ะเลยครับแฟนสก็တော့ตลอดเลยก้าวมาเลยเนี่ยดูดิแกวิดีโอก็တော့ดีแล้วပါပဲแฟนซี่ตัวเราก็တော့ตลอดเลยก้าวเนี่ยเจ้าหนูฤกูปิสิเพชรปาลาได้ลูกฤก็แน่ๆเลยตุ๊ดชิงๆใส่ပြီးတော့ซ่อดาต้วยเพชรเลยแน่ๆเลยไม่ไกลတဲ့ပုံစံလို့တော့ကျွန်တော်မြင်တယ်ကလုံးကောင်းကြရဲဘရိုတို့ရောဘယ်လိုမြင်ကြလဲအောက်ကကွန်မန့်တွေထဲမှာကျွန်တော်ပြောပြခဲ့လို့ရပါတယ်ကျွန်တော်ဗီဒီယိုလေးကိုလည်းအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးများတင်ပါတယ်ဒီလိုလို့ကျွန်တော်ဗီဒီယိုလေးကိုကြားနေတဲ့ဆိုရင်တော့ like လုပ်လို့ပေးခဲ့ပါဦးလို့ကျွန်တော်ပြောချင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့နောက်ဗီဒီယိုမှာပဲတွေ့ရပါဗျာအားလုံးပဲကောင်းတဲ့နေ့လေးပြပါစေအားလုံးပဲ bye bye ပါ